မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လဲထုံးပါကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ PowerPoint software နဲ့ကျွန်တော်တို့ animation ပြုလုပ်တဲ့နည်းလမ်းလေးကိုဒီသင်ခန်းစာမှာကျွန်တော်ကလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ် animation လုပ်တဲ့ပုံစံလေးကကျွန်တော်တို့ဒီ character အရုပ်ပုံလေးတွေပေါ့နော် cartoon ပုံလေးတွေကျွန်တော်တို့လမ်းလျှောက်နေတဲ့ပုံလေးတွေကျွန်တော်တို့သွားနေတဲ့ပုံလေးတွေပေါ့နော်ဒါမျိုးလေးတွေကိုကျွန်တော်တို့ဖန်တီးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အရင်ဆုံးအနေနဲ့ PowerPoint software လေးကျွန်တော်တို့ဖွင့်လိုက်မယ် blank presentation ဆိုတာလေးကိုကျွန်တော်တို့ခေါ်လိုက်ပါမယ်ခေါ်လိုက်လို့ဆိုရင်ဒီထဲမှာလက်ရှိအနေထားရှိနေတဲ့အစာလေးတွေကျွန်တော်တို့မလိုချင်တာဖြစ်တဲ့အတွက်သူ့ရဲ့ဘာတန်းလေးမှာ click နှိပ်ပါမယ် delete နဲ့ဖြတ်မယ် delete နဲ့ဖြတ်မယ်ကျွန်တော်တို့ကဒီနေ့သင်ခန်းစာလေးမှာ character ရုပ်လေးတွေကိုသွားနေတဲ့ animation လေးတွေဖန်တီးချင်တာဖြစ်တဲ့အတွက်အရင်ဆုံးအနေနဲ့ကျွန်တော်တို့ပြုလုပ်မဲ့cartoon character ပုံလေးတွေကျွန်တော်တို့ရှိထားရမယ်ပေါ့နော်အဲ့တော့ကိုယ်တိုင်ကျွန်တော်တို့ဒါဒီ browser တစ်ခုခုကနေပြီးတော့ဒါ character ပုံလေးတွေကိုအလွယ်ရှာလို့ရပါတယ်တကယ်လို့ကိုယ်တိုင်ဒီမရှာတတ်ဘူးဆိုရင်လည်းအခုဒီသင်ပြပေးမဲ့ cartoon ပုံလေးကိုကျွန်တော်ဒီသင်ခန်းစာရဲ့ comment လေးမှာချပေးထားမယ်ပေါ့နော်ဒါလေးကိုကျွန်တော်တို့ဒီနမူနာအနေနဲ့လေ့ကျင့်ဖို့ရအတွက်ကျွန်တော်တို့ UV အသုံးပြုလို့ရတယ်ကိုယ်တိုင် internet ပေါ်ကနေပြီးတော့ရှာပြီးတော့အသုံးပြုခြင်းနဲ့ဆိုရင်လည်းကျွန်တော်တို့WALK ရော PORC post hotpost PNG ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာလို့ရပါတယ် hotpost PNG လို့ရိုက်ရှာလိုက်တာနဲ့ကျွန်တော်တို့ကာတွန်းပုံလေးတွေလမ်းလျှောက်နေတဲ့ကာတွန်းပုံလေးတွေထွက်လာမှာပေါ့နော်အခုဒီမှာတော့ကျွန်တော်ကလက်တွေ့ပြပေးဖို့ရအတွက်ဒီမှာကမီးပြတ်နေတော့ဒါ Wi-Fi ကအချိန်လို့အဆင်မပြေတဲ့အတွက်လက်ရှိကွန်ပျူတာထဲမှာရှိပြီးသားပုံလေးနဲ့ပဲကျွန်တော်ကနမူနာအနေနဲ့လုပ်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးအနေနဲ့ကိုပြုလုပ်မဲ့ဓာတ်ပုံလေးကိုထည့်မယ် insert ထဲကနေပြီးတော့ picture ဆိုတဲ့ထဲကနေပြီးသွားထည့်ပါမယ်အဲ့တော့ကျွန်တော်တို့ဒီထဲကနေပြီးတော့ကျွန်တော်စိတ်ထားတဲ့ကာတွန်းပုံလေးကျွန်တော်ဒီမှာထည့်လိုက်မှာပေါ့နော်အဲ့တော့ဒီထဲကနေပြီးတော့ဒီပုံလေးကိုကျွန်တော်တို့ထည့်ချင်တယ်ဆိုရင်လည်းဒီရဲ့ပုံလေးကျွန်တော်တို့ထည့်မယ်သူ့ကိုဆက်လက်ပေးပါမယ် insert ဆိုပြီးတော့နှိပ်လိုက်ပါမယ်ဒါမျိုးပုံလေးတွေကျွန်တော်တို့တွေ့ဘူးလောက်မယ်လို့ထင်ပါတယ်နော် PowerPoint နဲ့ကျွန်တော်တို့ animation လုပ်တဲ့အခါမှာဒီလိုပုံလေးတွေကိုကျွန်တော်တို့ဒါကိုက Photoshop သုံးတတ်တယ်ဆိုရင်တော့ဒါနောက်ခံဒီ background လေးတွေကိုလုံးဝကျွန်တော်တို့ပြောင်းစင်နေအောင်လေးဖြတ်ပြီးတော့တပုံချင်းသိမ့်ပြီးတော့လုပ်တယ်ဆိုရင်တော့ပို့ပြီးတော့ကောင်းကောင်းမွန်မွန်ရမှာပေါ့နော်ဒီမှာတော့ကျွန်တော်ကနမူနာအနေနဲ့လုပ်တဲ့ပုံစံလေးကိုပဲပြပေးသွားမှာဖြစ်တဲ့အတွက်နောက်ခံ background လေးတွေကတော့ကျွန်တော်တို့ဒီမှာမဖြတ်ပြတော့ဘူးเนาะအဲ့တော့ဒီပုံလေးကမှကျွန်တော်တို့ကဒီရဲ့ character ပုံလေးကလမ်းလျှောက်နေတဲ့ပုံလေးအဲ့တော့ဒီပုံလေးတွေကိုအသုံးပြုပြီးတော့ကျွန်တော်တို့ PowerPoint software ထဲမှာလမ်းလျှောက်နေတဲ့ပုံလေးတွေဖြစ်အောင်ဖန်တီးချင်တာဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့အရင်ဆုံးဘာလုပ်ပေးရမလဲဆိုရင်တပုံချင်းကျွန်တော်တို့တည်သက်ဖြတ်ထုတ်ပါမယ်ဖြတ်ထုတ်ဖို့ရအတွက်ကျွန်တော်တို့ PowerPoint software ထဲမှာကျွန်တော်တို့ crop tool လေးပါတယ်တကယ်လို့ကိုကဒီပုံလေးကို Photoshop အသုံးပြုတတ်တယ်ဆိုရင်တော့ဒါတပုံချင်းနောက်ခံ background လေးတွေတပုံချင်းလှီးထုတ်မယ်ပြီးရတပုံချင်းအနေနဲ့တပုံချင်းနဲ့ကျွန်တော်တို့တည်သက်စီဖိုင်လေးသိမ်းထားမယ်ပေါ့နော်ဒီလိုဆိုရင်တော့ကျွန်တော်တို့ကဗာလဲဒီရဲ့ crop tool လေးကိုသုံးစရာမလိုတော့အခုဒီမှာတော့ကျွန်တော်တို့ကပုံကတပုံနဲ့အားလုံးပေါင်းပြီးတော့ဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ crop tool လေးနဲ့ပုံကိုဖြတ်ညက်ကလုပ်လိုက်ပါမယ်အဲ့တော့ crop tool လေးကိုယူလိုက်တယ်ဆိုရင်သူကဒီလိုမျိုးလေးပေါ်လာပါလိမ့်မယ်ဒါလေးပေါ်လာပြီဆိုရင်ကျွန်တော်တို့ဘေးကနေပြီးတော့ကိုဖြတ်ယူခြင်းတဲ့ပုံလေးတွေကိုကျွန်တော်တို့တည်သက်ဖြတ်ထုတ်ပါမယ်ကျွန်တော်တို့ကွက်တီလေးချိန်လိုက်မယ်ပေါ့နော်ဒီလောက်လေးချိန်လိုက်မယ်ဒီလိုလေးကျွန်တော်တို့ကဖြတ်ပြီးသွားပြီဆိုရင်တော့အပြင်ဘက်မှာကလစ်တစ်ချက်နှိပ်လိုက်မယ်ဒါဆိုဒီပုံလေးတစ်ပုံနဲ့တည်သက်ဖြစ်သွားပါလိမ့်မယ်အခုဒါဆိုရင်တစ်ပုံရပြီနောက်ထပ်ပုံလေးကိုဆက်ပြီးတော့ခေါ်ချင်တာဖြစ်တဲ့အတွက်သူ့ရဲ့ပုံပေါ်မှာဆက်လက်ပေးထားပါမယ် copy လေးပွားပါမယ် control လေးကိုလက်ကဖိမောက်ရဲ့လက်ကလေးလေးနဲ့ဖိဆွဲပြီးတော့မှ copy ပွားလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့နောက်ထပ်ပုံလေးတစ်ပုံကို crop tool လေးကိုယူပြီးတော့ကျွန်တော်တို့ဒီမှာနောက်ပုံလေးတစ်ပုံကိုကျွန်တော်တို့ရွှေ့ပါမယ်ရှစ်ကိုဖိပြီးတော့ဒီဘက်ကိုတက်တက်လေးရွှေ့လိုက်ပါမယ်ဒါဆိုကျွန်တော်တို့နှစ်ပုံရသွားပြီ control လေးကိုလက်ကဖိ copy လေးပွားပါမယ်သူ့ကိုလည်းဒီလိုပဲ crop tool လေးကိုယူပါမယ်ဒီဘက်ကိုနောက်တစ်ပုံကျွန်တော်တို့ရွှေ့လိုက်ပါမယ်အပြင်မှာ click တစ်ချက်နှိပ်မယ်နောက်ထပ် copy လေးပွားလိုက်မယ် crop tool လေးကိုယူလိုက်ပါမယ်နောက်ထပ်ပုံလေးတစ်ပုံဆက်ပြီးတော့ပြောင်းလိုက်မယ်ဒါဆိုကျွန်တော်တို့၄ပုံရပြီပေါ့နော်သူ့ထဲမှာပါတဲ့ character ပုံစံလေးတွေအကုန်လုံးကျွန်တော်တို့ဒီနီလန်အတိုင်းလေးသုံးပြုပြီးတော့ copy ပွားမယ် crop tool လေးနဲ့တပုံချင်းတည်သက်ကျွန်တော်တို့ဖြတ်ထုတ်သွားမှာဖြစ်ပါတယ် format ထဲကနေပြီးတော့ cross ဆိုတာလေးယူလိုက်ပါမယ်နောက်ထပ်ပုံလေးတစ်ပုံကူးလိုက်မယ်
control လေးကိုလက်ကပြီး copy လေးပွားပါမယ် crop tool လေးကိုယူပြီးတော့ဒီဘက်ကိုကျွန်တော်တို့နောက်တစ်ပုံရွှေ့လိုက်ပါမယ်ရွှေ့တဲ့အခါမှာကျွန်တော်တို့ကရှစ်ကိုဖိပြီးတော့ရွှေ့ရဲဆိုတာကဒီရှေ့ရပုံလေးနဲ့တက်တက်လေးဖြစ်အောင်လို့ရှစ်ကိုဖိပြီးတော့ဆွဲလိုက်တာเนาะဒါမှကျွန်တော်တို့ရှေ့ရပုံလေးနဲ့အတန်းလေးဖြစ်သွားမှာဖြစ်ပါတယ် control လေးကိုလက်ကပြီး copy လေးပွားပါမယ် format ထဲကနေပြီးတော့ crop လေးယူပါမယ်နောက်ထပ်ပုံလေးတစ်ပုံကိုရှစ်ကိုဖိပြီးတော့ဒီဘက်ကိုဆွဲလိုက်မယ်ဒါဆိုရင်ကျွန်တော်တို့ကပုံတွေကအစောနာကလိုမျိုးဒီတပုံနဲ့မဟုတ်တော့ဘဲနဲ့တပုံချင်းစီအနေနဲ့ကျွန်တော်တို့ crop 2ကိုယူပြီးတော့တည်တံ့စီပိုင်းထုတ်ပြီးသွားပြီပေါ့နော်အဲ့တော့ဒီလိုမျိုးလေးပိုင်းထုတ်ပြီးသွားတာဖြစ်တဲ့အတွက်ဒီပုံလေးတွေကိုကျွန်တော်တို့လမ်းလျှောက်တဲ့ animation လေးပြုလုပ်ချင်တာဖြစ်တဲ့အတွက်ကိုပြုလုပ်ချင်တဲ့ဓာတ်ပုံလေးမှာ select လေးပေးထားပါမယ်ပြီးရင် animation ထည့်ချင်တာမလို့ animation ဆိုတဲ့ထဲကိုသွားပါမယ်ဒီထဲကနေပြီးတော့မှကျွန်တော်တို့ဒီမှာ appear ဆိုတာလေးကျွန်တော်တို့လုပ်လိုက်မယ် appear ဆိုတဲ့ animation လေးကျွန်တော်တို့ထည့်လိုက်တယ်ပေါ့နော်အဲ့တော့ appear ဆိုတဲ့ animation လေးကပြက်ကနေကျွန်တော်တို့ပျောက်သွားတာကိုဖြစ်ပါတယ်အဲ့တော့ဒါလေးထည့်ပြီးသွားပြီဆိုရင်နောက်ထပ် animation လေးတစ်ခုထပ်ထည့်ချင်တာဖြစ်တဲ့အတွက် add animation ဆိုတဲ့ထဲကိုသွားမယ်ဒီတစ်ခါကျွန်တော်တို့က disappear လေးဆက်ပြီးတော့ထည့်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ animation က1 2နှစ်ခုထည့်ထားတယ်ပေါ့နော်အဲ့တော့ဒီရဲ့ပထမပုံမှာထည့်ထားတဲ့ animation အတိုင်းပဲကြံတဲ့ပုံတွေကိုလည်းဆက်ပြီးတော့ပုံတူ animation လေးတွေထည့်ချင်တာမလို့ကျွန်တော်တို့ဘာလုပ်ပေးရမလဲဆိုရင်ဒီမှာကျွန်တော်တို့ animation painter ဆိုတာလေးကိုယူပါမယ်ပြီးရင်ကျွန်တော်တို့ကိုထည့်ချင်တဲ့ပုံလေးတွေမှာကလစ်လေးတစ်ချက်လိုက်ပြီးတော့နှိပ်ပေးလိုက်ရုံပါပဲဒါဆိုရင်ကျွန်တော်တို့ဒီမှာ animation painter လေးကိုယူမယ်နောက်ပုံလေးတွေမှာကလစ်တစ်ချက်လိုက်ပြီးတော့နှိပ်ပေးလိုက်တယ်ဆိုရင်ရှေ့ရပုံမှာထည့်ထားတဲ့ animation အတိုင်းပဲနောက်ကပုံလေးတွေမှာကျွန်တော်တို့ဝင်သွားမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ပုံလေးတွေအားလုံး animation လေးတွေထည့်ပြီးသွားပြီပေါ့နော်ဒီလိုမျိုးပုံတွေအားလုံးကို animation ထည့်ပြီးသွားတဲ့အခါမှာပုံတွေရဲ့လွတ်တဲ့နေရာကနေပြီးတော့အကုန်လုံးကိုဆက်လက်ပေးလိုက်ပါမယ်ဆက်လက်ပေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ animation တက်ထဲကနေပြီးတော့မှ timing group ထဲမှာ stat ဆိုတဲ့နေရာလေးမှာ on click ဖြစ်နေတယ်ကျွန်တော်တို့ဒီနေရာလေးမှာ after လေးရွေးလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ animation pan ဆိုတာလေးတွေကိုကျွန်တော်တို့ဝင်မယ်ဒီကောင်လေးတွေပေါ့နော်ဒါလေးတွေမှာကျွန်တော်တို့တပုံချားစီကျွန်တော်တို့ control လေးကိုလက်ကဖိပြီးတော့ select လေးပေးပါမယ်အဲ့တော့နံပါတ်2ပုံလေးကို select ပေးထားတယ်တစ်ခုချား control လေးကိုလက်ကဖိပြီးတော့ mouse click နဲ့တစ်ခုချင်းလိုက်ပြီးတော့ select လေးပေးပါမယ်ဒါကကျွန်တော်တို့ဘာကြောင့်တစ်ခုချားလိုက်ပြီးတော့ပေးရလဲဆိုရင်လမ်းလျှောက်နေတဲ့ပုံသဏ္ဍာန်လေးဖန်တီးချင်တာဖြစ်တဲ့အတွက်တစ်ခုချားလိုက်ပြီးတော့ select လေးပေးပါမယ်ပြီးရင်ကျွန်တော်တို့ delay ဆိုတဲ့ကြားချိန်နေရာမှာ 0.25 ထားပေးလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာတစ်ခုချင်းစီ 0.25 စီချသွားမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာ play all ဆိုတာနဲ့ play ကြည့်လိုက်လို့ရသွားပါပြီကျွန်တော်တို့ပုံလေးကလမ်းလျှောက်နေတဲ့ပုံသဏ္ဍာန်လေးကျွန်တော်တို့ဖြစ်သွားပါလိမ့်မယ်ဒီမှာဒါဆိုရင်လမ်းလျှောက်နေတဲ့ပုံလေးဖြစ်သွားပြီပေါ့နော်အဲ့တော့ဒါတွေအားလုံးကိုကျွန်တော်တို့ select ပေးမယ်ဒီနားလေးကိုရွှေ့ထားမယ်သူ့ကိုကျွန်တော်တို့ copy လေးပွားလိုက်ပါမယ် control လေးကိုလက်ကပြီးရှစ်ကိုပါလက်ကပြီး copy လေးပွားယူလိုက်ပါမယ် copy ပွားပြီးတော့အကုန်လုံးကိုကျွန်တော်တို့ preview ကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ PowerPoint ထဲမှာလမ်းလျှောက်နေတဲ့ animation လေးတွေကျွန်တော်တို့လုပ်ပြီးသွားပြီဖြစ်ပါတယ်အကုန်လုံးကျွန်တော်တို့ preview ကြည့်လိုက်လို့လည်းရတယ်ဒီလိုမျိုး animation လေးလောက်တာလေးတွေပါเนาะကျွန်တော်တို့ဒါဆိုရင်ဒီသင်ခန်းစာလေးကိုကျွန်တော်တို့နားလည်လောက်မယ်လို့ထင်တယ်ဒီပုံစံလေးကိုကျွန်တော်တို့ကိုယ်တိုင်ပြန်ပြီးတော့လေ့ကျင့်ကြည့်ပေးပါဒီပုံလေးကိုလည်းကျွန်တော်သင်ခန်းစာရဲ့ comment လေးမှာလေ့ကျင့်ဖို့ရာအတွက်ပုံလေးကိုနမူနာအနေနဲ့ချပေးထားပါမယ်ဒီပုံလေးကိုအသုံးပြုပြီးတော့ကိုယ်တိုင်လက်တွေ့လိုက်ပြီးတော့လေ့ကျင့်လို့ရတယ်เนาะဒီရဲ့ပုံစံလေးကိုအသုံးမပြုချင်ဘူးဆိုရင်လည်းကိုယ်တိုင်ကျွန်တော်တို့ internet ပေါ်ကနေပြီးတော့ဒီPNG ဆိုပြီးတော့မှပေါ့နော်လမ်းလျှောက်နေတဲ့ character ပုံစံလေးတွေကိုကျွန်တော်တို့ရိုက်ရှာပြီးတော့လည်းအသုံးပြုလို့ရမှာဖြစ်ပါတယ်ဒါဆိုရင်ဒီသင်ခန်းစာလေးကိုနားလည်လောက်မယ်လို့ထင်ပါတယ်ကိုယ်တိုင်ပြန်ပြီးတော့လက်တွေ့လေ့လာကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်မလောက်တတ်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးပါဒါဆိုရင်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်ခင်ဗျာအားလုံးအဆင်ပြေကြပါစေ